စေဝါစင်းလုံးများကိုစေမြင့်တင်ခြင်းမပြုလုပ်ဘဲပြည်သူလူထုစေဝါရရှိအတွက်အမှန်မှန်ကန်ကန်ဖြင့်ဆောင်ရွက်ရန်စေဝါလုပ်ငန်းရှင်များကိုတိုက်တွန်းထားကြောင်းဇမိုင်းဝေကြီးဌာနတာဝန်ရှိသူကပြောကြားပါရယ်။ဇူလိုင်26ရက်ကနေပြည်တော်တွင်ပြုလုပ်တဲ့နိုင်ငံတော်စီမံချက်ရေးကောင်စီသတင်းထုတ်ပြန်ရေးဖွဲ့ရဲ့သတင်းစာရှင်းလင်းပွဲတွင်ဇမိုင်းအခမ်းအနားနှင့်ပတ်သက်ပြီးမေးမြန်းမှုကိုဇမိုင်းဝေကြီးဌာနကိုယ်စားလှယ်က၎င်းကဲ့သို့ဖြေကြားခဲ့ခြင်းဖြစ်ပါရယ်။စေဝါနဲ့ဒီစေပစ္စည်းတွေကလည်းတလုံးမှာနည်းနည်းတက်နေတဲ့ကိစ္စလည်းရှိရပါတော့။အဲ့ဒါကြတော့လေဒါကျွန်တော်တို့အဓိကတော့ဒီစေးစေးနှုံးကတော့ဒီမြန်မာနိုင်ငံဆေးဝါးနဲ့ဆေးပစ္စည်းလုပ်ငန်းရှင်များအတင်းရှိရပါတော့။သူတို့ကနေပြီးတာတင်သွင်းတယ်။တင်သွင်းတဲ့အခါကျရင်ကျွန်တော်တို့လိုင်စင်ကြတော့စီးပွားကူးသန်းရယူပါရယ်ပေါ့။အဲ့တော့ဒီနေရာမှာတခါလဲကျွန်တော်တို့တင်ပြလို့တာတော့ဒီအထူးသဖြင့်ဒီလုပ်ငန်းရှင်များအနေနဲ့ပေါ့လေ။ဒါလည်းတစ်ဖက်ကပြည်သူလူထုအကျိုးချေရှုပြီးတဲ့အခါကျရင်ဒီအတ္တနဲ့ပရပေါ့နော်။ဒါမြင်မြတ်တတ်တာလေးစဉ်းစားပြီးတဲ့အခါကျရင်ဒီဆေးဝါးနဲ့ပတ်သက်တဲ့ဒီဟာရပေါ့နော်ကြိုတင်ပြီးတော့ဈေးတက်ထားမျိုးမဟုတ်ပဲနဲ့ကိုဝယ်ထားတဲ့ဟာနဲ့ရောင်းရမယ့်ဈေးနဲ့ပေါ့နော်ပြည်သူလူထုမမှန်ကန်ကန်ပေါ့ဈေးဝါးဈေးဝါးလေးတွေကထိန်းချုပ်ပြီးတော့အများပြည်သူရရှိရေးအတွက်ဆောင်ရွက်ဖို့လဲဒါကျွန်တော်တို့အနေနဲ့တိုက်တွန်းပြောကြားလျက်ရှိပါတယ်ပြည်ရင်းနိုင်ငံသားဈေးဝါးများဈေးတက်နေပြီးကွန်ပျူတာအဝင်နေပါမှုကြောင့်ဈေးကွက်အတွင်းဈေးပစ္စည်းအချို့ပြတ်လတ်နေသည်ဟုနိုင်ငံသားဈေးဝါးများရောင်းချတဲ့အယောင်းဆိုင်များမှဖုန်ဖန်းသိရှိရပါတယ်နိုင်ငံသားဈေးဝါးအများစုမှာဈေးကတ်တက်ကလျင်7500မှ7000ခန့်အထိဈေးတက်သွားပြီးအချို့ဈေးဝါးများပစ္စည်းပြတ်လတ်လျက်ရှိကြောင်းသိရပါတယ်ဆွန်လွေဈေးဝါးတင်သွင်းတဲ့ကုမ္ပဏီများမှတင်သွင်းရအခက်အခဲရှိနေကြောင်းဈေးကွက်အတွင်းရှိနေတဲ့ဈေးဝါးများအနက်တံမိုးမြင့်မားတဲ့ဈေးဝါးများမှာဈေးပုံမှုတက်လျက်ရှိကြောင်းစွန့်စမ်းသိရှိရပါတယ်။ထို့ပြင်အခြေခံစားကုန်များနဲ့ပတ်သက်၍ဈေးတည်ငြိမ်ရေးဆောင်ရွက်လျက်ရှိပြီးကျန်းမာရေးကဏ္ဍနှင့်ပတ်သက်၍ကျန်းမာရေးဝန်ကြီးဌာနကျေးလက်ကျန်းမာရေးဦးစီးဌာနတမတော်နယ်နဲ့ကျန်းမာရေးဖွဲ့များဖြင့်ဆောင်ရွက်လျက်ရှိကြောင်းအဆိုပါသတင်းစာရှင်းလင်းပွဲတွင်ဗိုလ်ချုပ်စုံမင်းထွန်းကပြောကြားပါတယ်။တခုရှိတာကတော့ကျွန်တော်တို့တချို့သောပေါ့နော်ဈေးဝါးတွေတချို့သောဈေးဝါးတွေနဲ့ပတ်သက်ပြီးအပြင်မှာလဲကောလာဟာလာတွေဖြစ်ပါတယ်မြန်မာနိုင်ငံမှာအခြေခံကြတဲ့ဈေးဝါးတွေထုတ်လုပ်နိုင်တဲ့စက်ရုံတွေထုတ်လုပ်နေရလဲရှိပြီးဖြစ်ပါတယ်။အဲဒီဈေးချင်းပေါ့ဈေးချင်းကတော့ဒါမြန်မာနိုင်ငံမှာထုတ်လုပ်တဲ့ဈေးဝါးတွေရခင်ကကျွန်တော်တို့ BPI ဈေးကိုကျွန်တော်မီအောင်အချိန်ပေါ့နော်အရေးသွေးမီအောင်ထုတ်လုပ်ထားတာဖြစ်ပါတယ်။ဈေးနှုန်းအနေနဲ့ကတော့ဒါနည်းနည်းကြီးမြင့်ကောင်းကြီးမြင့်ပါလိမ့်မယ်။ခုနပြောတော့ပါရစနိုလို့ဘာမီတွန်တို့လို့ဟာမျိုးတွေပေါ့ဒီပြည်နိုင်ငံသွင်းလာတဲ့ဟာတွေရှိပါတယ်။သူကတချို့ကတော့အရေးအတွက်များများရနိုင်ပါတယ်ထို့သော quality တော့မမီပါဘူးဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါစီစစ်ဆောင်ရွက်လျက်ရှိပါတယ်